ကျောင်းတိုင်းဒီဆိုဝေရုတုံးရောက်ရှင်ပြန်ကြမယ်ဝေနေပဲဖြစ်ပါရဲ့နော်ဟုတ်ပါရဲ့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 
เอาเลยไม่อยากฟังผมมันเนี่ยนะกันก้องโหลดีก้องอิจฉาดิบันก้าอิจฉาแล้วโหเนี่ยดูคุ้นๆเลยเฮ้ยว่าน้าท้องแล้วขนาดนี้เปรี้ยวไปเลยแล้วก็จะไม่ว้าวแม่เปล่าอยู่ไหนแม่เปล่าอยู่ไหนแล็ตตู้ดิใช่ทราบถึงมั้ยครับแม่ยีโอก็เจ็บตัวเตะล่ะลูกเมียที่อ่ะบลุยเตะไปได้ไม่ได้เตะล่ะลูกโอ้โหมาตัดเดี๋ยวเนาะมาตรีละบักเนี่ยเป็ดซะปอกเปลี่ยนนี่ซาเลยเนี่ยลงซาไปเนี่ยดอกช่อลงๆนี่แกไปไปเลยโอ้มองล้ำมาเลยมาไปยังเย็นนี่เนี่ยมาไม่ยากเลยสามีเจ๊แม่เล่าฟัวบักเนี่ยเคจ้าวได้สามีตัวว่าเราเจลิซี่อะไรแม่ยาอยู่สั้นสั้นตัวกันอยู่แบบนี้ไปเลยแม่ว่าฟัวบักเนี่ยอยู่อาเป็นเรื่องวันนั้นจริงยี่กูเรื่องอารมณ์ไล่เชลีเนี่ยคุณพี่จะบอกเนาะพอเลยจังหวะสามีได้ไหมจิ้นลูกเบลีเลยเนี่ยแฟนมีเยอะเปลี่ยนเตะไม่ได้เปล่าเนาะเกะกองมาเลยเปล่าเนาะสามีก็เลยกองเนี่ยแฟนนี่ก็เลยกองเนี่ยเปล่าสามีเจ๊แม่โฟวันมาครับพี่เจ๊แม่1 4บักเนาะเราเดียวรู้ในตัว
ကျချလုံးမတဲ့ကြီးဒီချိန်မှာတော့ဂျက်လီပြကင်းလေးနဲ့ဆုံးသဖို့ကြိုးစားခဲ့တဲ့နေရာမှာတော့ဝေးသွားခဲ့တယ်ခင်ဗျာနော်မက်24ပါမက်တက်တယ်ဗျာနော်မက်34ပါရောက်တော့မယ်ဗျာတဲ့ချမ်းပြေမှုရောက်ရင်ရောက်ရင်ဝေခဲ့ဗျာကျောင်းတိုင်းကဲဒီတလုံးကတော့ဒါပဲတလုံးကတော့ဒီချိန်မှာဝေးသွားခဲ့တယ်ခင်ဗျကျွန်တော်မသိတာလားဗျာတဲ့ကောင်းနေနာမည်နဲ့လူနဲ့ရတယ်ကျွန်တော်ကောင်းကောင်းမမတ်မိလို့ပါခင်ဗျနော်ကောင်းနေကဲတမုတ်ဆိုးပြေမှာမန့်တာဟောကြကျွန်တော်ကနည်းလေတယ်ဗျနော်ကျွန်တော်ပြေမှာလာမယ်တော့ကျွန်တော်မမတ်မိကောင်းမမတ်မိနေတယ်ဗျလူနှစ်ယောက်အားကိုမှနော်နှလုံးလုံးတွန်းဆိုတွဲရဲ့ကြီးတွင်းမှာဟောင်းမှာဟေးမအိုက်ဖုံးမှန်တာဗာမျိုးအိုက်ဖုံးကတော့ထဝယ်နိုင်တာဟောဘာမှမဝယ်နိုင်ဘူးမက်3 4ပါခင်ဗျ။ဟောနေ။ဂျယ်လီပြန်တက်ပြီးသားလေ။ဒါကလေး။ရရရ။နော်အမွားမှုလားနာဘူးလား။မင်းကနှောင်းနေတာဟုတ်ပါ။ဘာလို့အကောင်ပေါ်နေလဲ။မက်3 4ပါပဲခင်ဗျ။အိုးအကလေးတော့နှစ်ခါကြည့်ပြန်တော့ဘက်ကိုနေနေဘက်ကိုနေနေပြည်စုံနောက်ကိုဝင်ပိုင်းမက်တယ်ဘွတ်တီအဲဦးကျဲတော့ခိုင်သွားလို့ထိုင်သွားပြီဗျာနော်ဦးကျဲခေါ်ရင်တော့ဦးကျဲမင်းဘောရနေအဲကျောင်းလိုက်စားပြီးတလောကတော့ဂျန်နီစီကနေအမတ်တမဲထမတ်ရယူသွားခဲ့ပြန်ပြီဗျာနော်ကဲတိုင်အောင်ခေါ်တာရေဗျာနော်တဲဘွဲကဒီနေ့တဲဘွဲရဲ့ဒါဒုတိယဘွဲဖြစ်တယ်ဗျာနော်ဒီဘွဲပြင်တော့တဲဘွဲတွေကပြီးသွားပါခင်ဗျာတင်းဘွဲတွေဆက်ဖြစ်မဖြစ်ဆိုတာတော့ကျွန်တော်မသိသေးဘူးဗျာနော်ကောင်းလိုက်ဆယ်သွားပြီပြေဆုံးထောင်ပေးတော့လေကောင်းနေရရှိလာတဲ့အခွင့်အရေးပေါ်မှာတော့ကျောင်းလိုက်ပြေဆုံးအကောင်းဆုံးအသုံးချပြီးတော့ရမတ်တမတ်ကိုဆွမ်းဆောင်သွားခဲ့တာပဲဖြစ်ပါတယ်မက်စစ်ဖိုးပါခင်ဗျအဲကျောင်းလိုက်စားပြီလေနင်းငယ်ဝေးတယ်ဗျနော်က
ไม่ได้สู้ดาวเนี่ยโหนะครับนะครับแม่โฟร์สิบอ่ะครับเนี่ยทีนี้ยาแล้วนะอาบ้านเนี่ยเราไก่ได้มั้ยนะได้ไม่ได้มั้ยอาบ้านเนี่ยเราไก่ไม่ได้มั้ยนะงัดดีล่ะดีล่ะไอ้แม่มึงดีมันเล่นกูบอกว่ากูล่ะกูล่ะนั่นแหละอ๋อนั่นแหละละแม่โฟสิบอ่ะครับเนี่ยกองเฮ้ยเจ้าไหนลิลิเมมๆช่วยพันก่อนตัวกองอยู่เนาะแฟนฆ่าได้เอ้เกลีบาล้วนตัวพี่เกลีบาเล่นตัวเนาะแล้วบานเลยกว่าโอ้ยอ่ะไม่ทําไม่ได้ไม่ได้ไม่ได้ครับอ่ะแล้วบ้านเราก็ไก่มากเนาะก็ไก่มากเนาะไก่มากก็เนี่ยมีลงอ่ะเนาะตากลิ้งเนี่ยซาเปก้องน่ะเปียเนาะพันแล้วดูว่าเนี่ยน่ะหมดเปียเนาะซาเปก็ตลอดเลยก้องเนี่ยเปียเนี่ยเล็บเปียดอกก้องมันลงพันหมดชูซาแกไปมั้ยเนาะเดี๋ยวชอบกว่าเนี่ยเนี่ยนอกจากกว่าอ่ะเฮ้ยเฮ้ยวีซาเปียงดูมาพี่บาเลยแม่สิไฟบ่ะครับเนี่ยพอเนี่ยเนาะปี่ส่งเต็งเจ้าหน้าส่งเด็ดเดี๋ยวก้อมูเนี่ยเปียไล่ได้ดันเลยอ่ะโอเคปฐมาพวกชิงูตัวก้องเลยนะเอาเลยดูบ่าวนี่ไอ้ไอ้จะได้ก้องน่ะครับเนี่ยว่าไอ้ก้องเนี่ยตะไคร้หน่อยสิเออต้องโหอ่ะเนี่ยทุกคนน่ะดูว่า MBA ป่ะอดุดูเว้ยนี่ได้กับดูเว้ยดีไซน์เนี่ยคือคือว่าป่ะว่าแล้วเดี๋ยว3ตองอ่ะ4ตองอ่ะครับโอเคครับมีไหนอยู่นี่เหรอมีเชิงแล้วกระหม่อมซูบักก็ไก่กวนเนี่ยกินนอนเนี่ยเตะไปบาล่ะนั่นดิคือท่านนี่คือกูแลมันแม่ไฟสิบักเนี่ยโอ้ครับพี่แม่ไฟสิบครับครับงงไงมันนี่ลายเนาะตากอยเนาะอาบีเนี่ยจินนูโจจันนี่เพลงเนี่ยขั้นเนี่ยล่ะเปเล่เปเล่เยมีนูขับวีซ่าหมดล่ะทุกคนอ่ะอ
ကဲမဲကြည့်မယ်မဲပဲလေးနော်မင်းနဲ့တန်းစင်တန်းစင်ကြော်လာကဲဂျယ်လီစားပေးဒီချိန်မှာတော့ဝေးသွားခဲ့ရဗျာနော်စားပေးချိန်မက်15ပါခင်ဗျာအဲ့တော့ဘယ်လေးရင်းတကာခတ်ထားတဲ့ပုံစံတိုင်းပဲဒီမှာဟုတ်လားစိုက်ကြမှာဒီအောင်တိုင်းမမြအောင်အောက်မှာဟောင်းနေဗျာနော်မင်္ဂလာပါတန့်စီမင်္ဂလာပါဟုတ်နေတော့ကြောင်းနိုင်မို့လို့သားပဲဗျာနော်ဒီစားပစ်တွေကိုလင်းလင်းမြန်မြန်နဲ့လူအစ်စ်မြန်မြန်နဲ့ဖမ်းနိုင်တယ်နော်အဲလုံးဖိုက်တာဆိုလို့ကအဲ့လိုနေရယူပုံနဲ့ကတော့မလွယ်ဘူးဗျာဝီကြီးကလည်းပြေစောထုတ်ပြန်ထိုးရက好呢別送帶備來哦長大幹你啊都記嘛捏捏圍到給你看看喏送送抹得吧咧抹塞完洗吧看看ကျောင်းလိုက်ကောင်းကူထားတယ်ပြေးဆုံးတယ်ပြေးထားတယ်ငင်းငယ်ခွာရပြတော့ဒါပေမဲ့ကျောင်းလိုက်အကောင်းဆုံးကန်ချထားရပြမျိုးလေးနဲ့မရဘူးလားမျိုးလေးနဲ့ရင်းတပွဲစီခတ်တာခုကတမုတ်ဆိုးတပွဲလေးပဲခတ်ပြီမယ်โอเคပြောလိုက်မယ်ညီလေးနော်မျိုးလေးနဲ့တော့များလောက်ဘူးဗျာနော်မျိုးလေးနဲ့နှစ်သုံးဆိုမျိုးလေးစားပေးမပါဘူးကျောင်းလိုက်ထိုးနေတော့မှยูนายยูเลโดนจ้างให้ลงมาดิยูซงดีนะครับยูลีเนี่ยจ้องไดก็เหรอเนาะจ้องไดโทนะตรงว่า2ป้วยနိုင်ท่าเลยเนาะยูลีจ้องไดส่วนเนาะโหซูต้องคั่นไม่ทีนี้ครับแล้วเอานี้မျိုးเลตรงว่าโหซูต้องชုံးท่าละเนาะမျိုးเลซาไปเนี่ยสูเลยครับအရှေ့ကဝမ်ကတ်ဝမ်ကတ်ဂျိတ်အာထုပါမလည်းမဟုတ်ဘူးဘီနိုင်ထဲမှာလည်းရှောက်ပုံနေထဲရောင်းရင်ထိုင်းရောင်းရင်ထိုင်းဒီနေ့ပြည့်ကဲထိုးပြီဗျာအိတ်စစ်ပါခင်ဗျာအေးစာကလေးစာပေချိန်မှာဝေးသွားခဲ့ဗျာစာပေချိန်အမက်စစ်အိတ်ပါမိုးတွေဟိုးဆိုကြလို့ရတော့ဟိโอ้ยเอาโดดๆตาเลยฉินทุงโบเอ๊ะดีเฉยมาเนาะตากะลีตากะลีแบเฉยกระเด้ลงโบช้องนี่มันไม่ดีป่ะเนาะว่าปาพี่ล่ะเนาะตากะลีลงหมู่นี่แกปาพี่ล่ะโอเควิทรูยีวิยุเปลี่ยนถั่วไห้น่ะฉุบซาบิแพนเนี่ยเนี่ย3รอบจ้ะเนเน่ลีไดเมออกลุเพลินเลยอ่ะมะเล่โหบะยอกวาอีฮะကိုပဲရောက်သွားပြီဆိုရင်ကိုချမ်းမာရေကိုဖြူဆိုင်ရေဒီဖုံးမိုင်းမအားဘူးဒီဖုံးမိုင်းဟာမင်းကစိတ်ရင်းကောင်းတယ်ကိုဟာရောချာမှာနှလုံးလုံးသွားဟောကောင်းနေဖန်တာဟောဟိုပါလေဟာဂျယ်လီဂျယ်လီမစ်ဂျယ်လီမစ်ထိုင်းနေလိုက်တော့မစ်ထိုင်းနေလိုက်တော့မြောက်မြောက်မဟုတ်ဘူးမစ်ထိုင်းနေလိုက်တော့မြောက်မြောက်အဲ့လိုလည်းမဟုတ်ဘူးဗျာနော်သူတို့ကကစားသမားတွေကဒါနှစ်ဖက်ဝဲဆက်ပြီးတော့ကြိုက်လို့ဖတ်ကြတာလို့ပြောလို့ရရဗျာနော်ဟာလောကတလားသာတလားတောင်ပိတ်သွားပြီဗျာချင်းပြန်ခံလို့တက်ကြည့်ပြီးပါအောင်ချစ်လုံးဖို့ချက်ကြီးတူတူโอเคညီလေးဝမ်းသာတာလိုက်တော့နော်မင်းအလုတ်တလားပိတ်သွားပြီဆိုတော့အလုတ်တလားပိတ်သွားပြီဆိုတော့ဝမ်းသာတာလိုက်တော့သူဘယ်လေးဘယ်လေးဘယ်ဘယ်လေးရောသုံးမစီကခွင်းလေရောက်တော့မေ
เนี่ยต้มเมซี่ไดนจี้นี่แพ้ไปเนี่ยเนาะอดีก็โทจีจ่อราปะทะนานี่เตจีจ่อให้เนาะแพ้เนี่ยเปียอ่ะจนปวยเจ้าปวยเยซี้จ่อไม่จ่อซี้เมซี้กั้นอย่าပြောราเนาะเตจีจ่อไม่เอาเปียโทจีจ่อราก็နှစ်ဖက်စလုံးရဲ့ကသာသမားတွေထိုးကြီးတွေကရှေ့ကိုတွတ်ကြတာဗျာနော်တေကြီးကတော့မကြောပါဘူးအူသာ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 းဘယ်လိုဖဲဘယ်လိုဖဲဦးလိုက်ဦးလိုက်ပယ်လေးရအရင်ကခတ်ထားတဲ့တူတူကိုဒီမှာပဲတပွဲလေးတဲ့ပလိပ်ပလိပ်โอเคညီလေးပယ်လေးချောင်းပြန်ပေးမယ်နော်ပလိပ်ပလိပ်ဒီမှာပဲတပွဲတည်းဆောင်းသူနဲ့တန်းနေကြော်လေဟုတ်ဘာလို့မေးပေးတာပလိမ့်မှာခတ်ထားတဲ့ပွဲကိုပေးကြတာလားတူတူကလေအဲ့ဒါပြီးမှညှိမယ်လေမေးပေးတာလက်ပြချုံတာလေစာကလေးစာပြီးအကူပါတဲ့ဟာပြောရလားဟုတ်ဟုတ်ဟုတ်အဲ့ဒါခတ်ကြည့်လာလို့မေးပေးတာညံ့နေHey hey ညတော့မှာတကယ်လူကပါလာပြီနော်တကယ်တော်တက်လာပြီသီးလားဝက်ဆက်နေတာကိုတော့ကြော်ပြီးတော့ပြောစာလေးနာဘူးကဲဘယ်လေးညီလေးရေစာကလေးစားပြီးအကူနဲ့ပွဲကိုပြောတာလားမသိရဲ့မလေးဖမ်းသွားပြီဗျအိုးအော်နေတာနော်အစဲအစဲနဲ့အဆုံးသက်ဟုတ်တယ်လေဟောတယ်ခင်ဗျဟိတ်တဲ့ဟိတ်တဲ့တယောက်ကြီးနောက်တာအဲ့ဒါတယောက်ကြီးညီလေးရေကိုကြီးမဟုတ်ဘူးနော်ဟေးဘောင်းနေဆက်လေးစားပြီးတလုံးထက်မဲ့ပေါက်သွားခဲ့ရင်ဗျဟုတ်တယ်လင်းမောင်ရွှေတမုတ်ဆိုးကမျိုးလေးကိုရှောင်းတော့မျိုးကြောင်မဟုတ်မျိုးလေးကိုရှောင်းမက်ဝမ်းစစ်ပါခင်ဗျာဘောင်းထဲကြောင်းတိုက်ကြောင်းလိုက်ခေါင်းကူထားတာတက်တယ်ဤအမလေးကျွန်တော်တို့တားလို့ရတယ်မတားလို့ကြောလိုက်တော့ငါတက်တယ်ကလုံးတွဲရဲ့ကြီးသွားမှာရဲချောင်းလိုက်စားပြီးဒီချိန်နဲ့ပိုက်တိုးရဲ့ဗျာနော်စားပြီးချိန်မဲ16ပါခင်ဗျာခဏလေးခဏလေးခါလေးခဏလေးဒီလိုအပင်နဲ့ဝါသားရင်ဒီကိုလေးအားလုံး like share လေးနဲ့ကူညီပေးကြအောင်နော်เออโอ้เนี่ยนะอามวยดาล่ะสาวเลี้ยงเนี่ยซาบิเตียก็ตลอดเลี้ยงโกสปีดแฟตลอดเลี้ยงป่าเลยเปียเนาะนี่ครับအဲ့လိုလည်းမဟုတ်ပါဘူးကိုဝေကျော်ထွန်းရေဒီဒီရောက်ရင်တော့ဒီကိုရဲ့အကြောင်းကိုအားတက်တာအားတက်တာပါလိမ့်မယ်ဟုတ်လားလောက်ပြီအောင်နေမြင့်လို့ကြောင်းဒီကျဘယ်လိုအိတ်ရှိတာဒီမောင်ညင်းချောင်းတိုက်ချောင်းတိုက်နေရမျိုးလေးနဲ့မရဘူးမျိုးလေးပိုင်ကိုဒီကွာမင်းကမင်းကဘုံကြီးကစားတော့ဘူးဒီမောင်ညင်းရွေးလေးဆိုတော့မျိုးလေးပါတဲ့ပွဲလေးမှန်ကများဒီကအုံဆုံးလာတယ်နော်ဟေးဟောပါလေစားပြကလည်းနော်မင်းနဲ့လုံးပါလေဟုတ်တယ်စားပြကြီးကတော်တော်ကောင်းနေတယ်နော်ပိုက်ထောက်ပြီးတော့ကြလာတဲ့အနေအထားမှာတစ်ဖက်ကစားသမားဖမ်းဖို့တော့မလွယ်ဘူးပြန်နော်မန်လေးနဲ့ကြောင်းလိုက်တော့မတည့်ဘူးသေးဘူးပြန်နော်အဲ့အဲ့တိုင်းတည့်တာတော့မတွေ့သေးဘူး
တကယ်လို့တဲလို့နှစ်ဖက်ကြိုက်မယ်ထင်တော့ခြားရင်ခြားတော့မယ်ပြန်နော်အခုေဘာလို့အဲ့လိုကြီးပြောနေရလဲဗျာအဲ့လိုကြီးပြောပါနဲ့နော်အခုကြီးရအရှင်ကြီးနဲ့ခြားလိုက်တော့ကြီးလိုက်ပါနော်သူများကိုအခုပြောနေတယ်ဆိုရင်တကယ်ဒီသဘောဆောင်ပေါ့ရကောင်းကြောင်းဟောဒီဒီနေနေပြောပါခင်ဗျာနော်ဒီကောင်နဲ့တယောက်ညာမကြီးလေးပြောနေလို့ဘာမှထူးခြားမလာဘူးဗျာဟုတ်တယ်နော်ခဏကန်းနဲ့ကန်းနဲ့ဘလို့လို့ဝီနိုင်းနဲ့ပါလာမှာမလို့ကောင်းလေကြောင်းလိုက်ကောင်းခုတိုင်းဝေးအဲ့လိုပြောင်းသွားနော်အဘိုးရေကသားသမားကသူကျင်တယ်လို့ခက်တာဗျာသူတို့စစ်တကယ်လို့သူတို့ကြိုက်မယ်ခင်လို့ဆက်ပြီးခက်တဲ့ပွဲဗျာကျွန်တော်တို့ဘေးရလူတွေကကျွန်တော်ဘာပြောရအောင်ဟုတ်တယ်မလားအာသူတို့ဖြစ်နိုင်မယ်ထင်တယ်နိုင်မယ်ထင်လို့ခတ်တဲ့ခါပြနော်ခြေပွဲခြေပွဲဆိုတာတော့ကစားသမားနှစ်ဖက်ကစားသမားကြိုက်မှပွဲဖြစ်တာဗျာနော်ဟောနေကြောင်းနဲ့စားပြီးတလုံးကတော့ပိုက်ခေါ်ပြီးကြာလာခဲ့ပြီဗျာနော်မဲ7ဟုတ်ပါခင်ဗျာ။ဘွဲရဲကျောင်းလိုက်စားပြီးတော်တော်လေးအပြတ်များခဲ့တဲ့အတွက်ကြောင့်ဒီလောက်ဒီအမှတ်ပါဟသွားရေလို့ကျွန်တော်တို့ထင်မိရဗျာ။မဲဟုတ်7ပါခင်ဗျာ။ဟဲ့ချလုံးမှုအတားကလေးစားပြီးကတော့ဒီချိန်မှာဝေးသွားခဲ့ရဗျာနော်။မဲ7ဟုတ်ပါခင်ဗျာ။ဆက်ပြတ်တယ်ဗျာ။ဒါပဲချေးဟုတ်7မှာဟုတ်တယ်လီမောင်ကြီးဆက်ကြည့်ရမယ်နော်ဟောင်းလေကြောင်းလိုက်ဝေးဤအေးခိုင်းပြီးပုံပေါ်မှာပဲရောက်ပြီမင်းတည်းလောသူကလည်းသူကလည်းလိုက်ရမင်းသူကမရတော့သူကလည်းလိုက်ရပြီဟုတ်တယ်ချုပ်က3ရောက်ဖန်ရရနော်2ရောက်ထပ်ဖန်ရတော့လေးစပြီပါအဲဒါဘယ်လေးတို့သိပါလဲဒါကကျွန်တော်စီစဉ်တက်ဆက်နေစဉ်ကမှာပဲတမုတ်ဆိုး3ကတကယ်လို့3ရောက်ဟုတ်နိုင်ရရှိသွားခဲ့ကြောင်းဒီစက်ရေးကျွန်တော်ရဲ့ line လေးထုတ်လင်းမှုကိုဒီနေရာမှာရန်နာခွင့်ပြုပါခင်ဗျာကြည့်ရှုအားပေးနေတဲ့ဝါသနာရှင်တွေဒီကိုယ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ